online မှာမှတ်ပုံတင်ပြတိုင်းလည်းယုံလို့မရတော့ဗီဒီယိုကောခေါ်တိုင်းလည်းယုံလို့မရတော့ဘာလို့လဲဆိုတော့ဇာတိ surprise box ကိုနမူနာယူเนาะဗီဒီယိုကောခေါ်လို့ရှင်လဲသူတို့ကဒီဗီဒီယိုတခြားလူတယောက်ယောက်ရဲ့เนาะဟိုဗီဒီယိုတစ်ခုခုကိုသူကဗီဒီယိုကောခေါ်တဲ့အခါဖုန်းမှာထိုးပြလိုက်တယ်လीเนาะအားလုံးပဲမင်္ဂလာပါကျွန်တော်တို့ online မှာဒီပတ်စံဝယ်တာပေါ့နော်နိုင်ငံခြားငွေဝယ်တာနဲ့ပတ်သက်ပြီးတော့လိန်နေတဲ့ page တစ်ခုအကြောင်းပြောချင်လို့ပါကိုက online မှာနိုင်ငံခြားငွေဝယ်ပြီးတော့အလုပ်လုပ်နေတဲ့လူမျိုးဆိုလို့ရှိရင်သတိထားမယ့် page ပါ page ကဒီဟာပါ C2 and Bro များဆိုတဲ့ page ပါသူကလက်ရှိသူ့ page မှာတော့ဘာမှမဖြစ်သလိုဘာမှမဟုတ်သလိုလက်ရှိထိတင်နေတော့မှာပဲ post တွေတင်နေတော့မယ်လွန်ခဲ့တဲ့7နာရီကတင်ထားတဲ့ post တစ်ခုဆိုလို့ရှိရင်ကျွန်တော်သူ့ရဲ့ like ကိုကြည့်ရတာ boost လုပ်ထားတဲ့ပုံစံပါပဲเนาะ boost လုပ်ထားပုံလေးရပါတယ်เนาะဆိုတော့ဒီ page ကလိန်နေပါတယ်เนาะလိန်နေပါတယ်လိန်နေတာကိုကျွန်တော်ပြပါမယ်အလိန်ခံထားတဲ့လူတယောက်ပြောထားတာပေါ့เนาะပြီးတော့ဒီ page လိန်တာနဲ့ပတ်သက်ပြီးတော့တင်ထားကြတဲ့လူတွေလည်းရှိပါတယ်အများစုကတော့မသိကြဘူးပေါ့เนาะဘာလို့လဲဆိုတော့ဟိုတင်တဲ့လူကလည်းတိတ်ပြီးတော့နာမည်ရှိတဲ့လူတယောက်မဟုတ်ဘူး group တချို့မှတင်ထားတော့တချို့ပဲသိရတချို့ကမသိဘူးဗျာမသိဘူးဖြစ်တဲ့အတွက်ကြောင့်လက်ရှိအခုက post ထိုးပြီးတော့တောင်သူကလိန်နေတော့မှာပဲเนาะဒီမှာဒီ post တွေဆိုလို့ရှိရင် like တွေအများကြီးရထားတယ်ဒါသူ့ page အနေထားနဲ့က like အလောက်ရနိုင်တဲ့အနေထားမဟုတ်ဘူးဖြစ်တဲ့အတွက်ကြောင့်ဒါ post ထိုးထားတာသိတာပါတယ်เนาะ post လုပ်ထားတာပါ post လုပ်ပြီးတော့ကိုသူကလိန်နေပါတယ်เนาะဒါသတိထားနိုင်ဖို့ပါဆိုတော့လာပြောထားတဲ့လူတယောက်ကတော့anti တယောက်ပါပဲမနေ့ရက်ကျွန်တော်ပြောထားတော့နည်းနည်းကြာပြီဗျကျွန်တော်အခုမှဒီဗီဒီယိုလုတ်ပေးဖြစ်တာကျွန်တော်ကိုလာပြောထားတာပြီးကြတဲ့လ24ရက်နေ့ကလာပြောထားတာပေါ့နော်မနေ့ရက်ကျွန်မကလေးအကြောင်းအတွက်အလိုင်းမော်ဝါယူရို900ဝယ်တာအလိန်ခံလိုက်ရတယ်တဲ့ကျွန်မညံ့တာပါတဲ့ငွေလွှဲပြီးထုံးစံအတိုင်းဘလော့သွားတယ်တဲ့ပြီးမှလိုက်ကြည့်လိုက်တော့ page ကလိန်ထားတာတွေသူများတွေတင်ထားတာတွေ့ရပါတယ်တဲ့ကျွန်မလူမိဘတွေထပ်မဖြစ်စေချင်လို့အကူအညီတောင်းလာပါတယ်ကျွန်တော်လည်းမနေ့စုပြီးတလက်တလက်ပတ်စံလွှဲရတာလိန်နာနဲ့တိုးတော့သွေးတောင်တက်တယ်တဲ့နော်ဒါကျွန်တော်ပုံလေးတွေပြပါမယ်နော်ဒါသူဒီ page နဲ့ပြောထားတဲ့ဟွာလေးပေါ့နော်ဒီ page နဲ့စကားပြောထားတဲ့သက်သေလေးပေါ့နော်ဒါဒီမှာပါဒါနောက်တစ်ခုပါဒီမှာနောက်တစ်ခုပါနော်အများကြီးဝင်တော့တဲ့မြန်မာကျပ်ငွေလက်ခံတဲ့ဘဏ်အကောင့်မှတ်ပုံတင်တော့ပြပေးရုံပဲဆိုပဲအဲ့ဒါလည်းမယုံနဲ့တော့ online မှာအခုပါဗျာမှတ်ပုံတင်အတူပါလှုပ်ချင်တိုင်းလှုပ်လို့ရတယ်သိလားမှတ်ပုံတင်အတူတစ်ခုဓာတ်ပုံတစ်ခုဝယ်မလားဘယ်လောက်မှမရှိ3000မြန်မာငွေ3000ဆိုလို့ရှိရင်မှတ်ပုံတင်အတူတစ်ခုဝယ်လို့ရတယ်ကိုလိုချင်တဲ့နံပါတ်နဲ့ရတယ်ကိုထည့်ချင်တဲ့ဓာတ်ပုံထည့်လို့ရတယ်တော့ပေါ့လားဆိုတော့ online မှာမှတ်ပုံတင်ပြတိုင်းလည်းယုံလို့မရတော့ဘူးเนาะဗီဒီယိုကောခေါ်တိုင်းလည်းယုံလို့မရတော့ဘူးဘာလို့လဲဆိုတော့ဇာတိ surprise box ကိုနမူနာယူเนาะဗီဒီယိုကောခေါ်လို့ရှင်လေသူတို့ကဒီဗီဒီယိုတခြားလူတယောက်ရဲ့เนาะဟိုဗီဒီယိုတစ်ခုခုကိုသူကဗီဒီယိုကောခေါ်တဲ့အခါဖုန်းမှာထိုးပြလိုက်တယ်လीเนาะဆိုတော့ဗီဒီယိုကောခေါ်တိုင်းလည်းယုံလို့မရတော့ဘူးဆိုတော့ငွေလဲတယ်ဘာညာလုပ်တယ်ဆိုလို့ရှင်တော့ဗျာเนาะဟိုအပြင်မှာပေါ့နော်အပြင်မှာဟိုငွေလဲအိတ်ချင်းတွေအများကြီးရှိပါတယ်နော်ငွေလွှဲအိတ်ချင်းတွေအများကြီးရှိတယ်ငွေလွှဲတဲ့အိတ်ချင်းတွေလည်းရှိတယ်ငွေလဲပေးတဲ့အိတ်ချင်းတွေလည်းရှိတယ်ဆိုတော့အပြင်မှာလုံးကြပါနော်အပြင်မှာလုံးကြတာအကောင်းဆုံးပါပဲအွန်လိုင်းမှာကတော့အလိန်ခံရဖို့များတယ်ပေါ့ဗျာနော်ခုနပြောသလိုမှတ်ပုံတင်ပြရင်တော့ယုံရတဲ့အနေအထားကြီးမဟုတ်တော့ဘူးပြီးတော့ဟိုဗီဒီယိုကောခေါ်လို့မျက်နှာကြီးမြင်ရတယ်ဆိုလို့ရှင်တော့ယုံရတဲ့အနေအထားမဟုတ်တော့ဘူးလीနော်ဆိုတော့တတိထားနိုင်မှာတော့ကားကြမယ်နော်ဆိုတော့ဒီမှာကတော့ယူရို900ဆိုနည်းတဲ့ငွေပမာဏမဟုတ်ဘူးเนาะ30ခန်းနဲ့ပေါ့နော်30ခန်းနဲ့လားနေပေါ့900ဆိုဘယ်လောက်ရှိမလဲအင်းပေါ့25 20ဝင်ကျင်လောက်ရှိမှာပေါ့နော်25 20အင်းပေါ့20ဝင်ကျင်လောက်ရှိမှာပေါ့နော်ဒီအန်ဒီကတော့ခလေးတွေလည်းမပြောရဲဘူးတဲ့ကျွန်တော်ပို့ထားတာပေါ့နော်ခလေးတွေကိုလည်းဒီအကြောင်းဒီကိစ္စမပြောပြရဲဘူးပေါ့နော်သူတို့တင်ထိုင်ကိုမလားတော့မသိဘူးတဲ့နော်ဆိုတော့ဒီမှာတင်ထားတာတခုရှိပါသေးတယ်ဘာလဲဆိုတော့တခြားလူတယောက်ကတင်ထားတာပေါ့နော်လူဒီဒီလူကလူလိမ်မှာဆိုပြီးတော့တင်ထားတဲ့ post တခုရှိပါတယ်အဲ့ဒါလည်းကျွန်တော်ပြပါမယ်ဒီမှာဓာတ်ပုံတွေပါရတော့ပါတယ်ဒါပေမဲ့ဒီဟာကဗျာဘယ်လိုပြောမလဲဟို
သူတက်ပုံအမှန်လို့အမှန်ဟုတ်ပါတယ်လို့တော့ပြောလို့တော့မရဘူးဗျ။ဘာလို့လဲဆိုတော့လူလိန်ဖြစ်တဲ့အကြောင်းဒီကောင်တွေကမှတ်ပုံတင်ပြတယ်ဆိုလို့ရှင်တော့သူ့မှတ်ပုံတင်ပြမှာမဟုတ်ဘူးလေ။နော်။သူ့မှတ်ပုံတင်ပြမှာမဟုတ်ဘူး။ပြီးတော့ဟိုတခြားလူတယောက်ယောက်ရဲ့မှတ်ပုံတင်အွန်လိုင်းကရထားမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါမှမဟုတ်ရှင်ကျွန်တော်ခုနပြောသလိုဝယ်ထားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါပုံကတော့ဒီပုံပြထားရပါတော့ဒီလူဟုတ်မဟုတ်ကတော့အတိအကျတော့မသိဘူး။ဘာလို့လဲဆိုတော့ကျွန်တော်ခုနပြောသလိုပါလေ။မှတ်ပုံတင်တွေကအွန်လိုင်းမှာပြောမယ်ဆိုလို့ရှင်ဗျာကျွန်တော်ကြားဝေးစာမှာပေါ့ငွေချီးတယ်ဆိုတဲ့ application နဲ့ငွေချီးတယ်ဆိုတဲ့ page တွေကနေဘာတွေတောင်းလဲမှတ်ပုံတင်တွေတောင်းလဲတကောင်စင်းတွေတောင်းလဲယုံတဲ့လူတွေကပေးလိုက်ကြတယ်အေးအဲ့လိုဟာတွေကနေပြီးပြန်လုစာခံရတယ်နော်သဘောပေါက်လားကိုကငွေချီးမယ်ဆိုပြီးတော့လေ page တွေကိုသွားပြောတယ်သူတို့ကဘာတွေတောင်းလဲကိုမှတ်ပုံတင်တွေတောင်းလဲအရှိနောက်ရိုက်ခိုင်းတယ်ဓာတ်ပုံတွေတောင်းလဲပြီးတော့တကောင်စင်းတွေတောင်းလဲအဲ့လိုအရာတွေကဟိုကိုမသိတယ်နော် online က page တစ်ခု online က application တစ်ခုကိုကိုမသိတဲ့ဘယ်သူဘာမှမသိတဲ့အဖွဲ့အစည်းတစ်ခုကိုကိုရဲ့အဲ့လို info အချက်အလက်တွေချပြလို့မရဘူးဗျ။ချပြလိုက်လို့ရှိရင်ကို info တွေကိုသုံးပြီးတော့သူတို့ကလိန်လို့ရှိရင်အကပိမြဗျာဒီကိစ္စရရဲတိုင်လိုက်တယ်ဆိုပါစို့။ငါ့ကိုတော့ဒီမှတ်ပုံတင်ပြတယ်ကွာ။ဒီကောင်းလိန်သွားဖြစ်နေတယ်ကဲ။ဒီလူကိုလိုက်ပေးစမ်းပါဆိုပြီးတော့ရဲကိုတိုင်လိုက်တယ်ဆိုပါစို့။ရဲကလိုက်လိုက်အဲ့မှတ်ပုံတင်ကြီးတိုင်လိုက်လာမှာ။အဲ့မှတ်ပုံတင်ကကိုပေးလိုက်တဲ့ကိုမှတ်ပုံတင်ကြီးများဖြစ်နေရင်ကိုကဂျာတဲ့ကိုမဟုတ်ပဲပြဿနာရှင်းရအောင်မယ်ကိုကလိန်တာမဟုတ်တဲ့အတွက်ကြောင့်ဟိုအဖမ်းတော်ခံမှာမဟုတ်ဒါပေမဲ့ဂျာတဲ့ကကိုကဂျားညက်အောင်မယ်ဘာလို့လဲဆိုတော့ကိုမှတ်ပုံတင်ပြသွားတာဖြစ်တဲ့အတွက်ကြောင့်လေနော်ဆိုတော့အဲကိုရဲ့မှတ်ပုံတင်နေဒါရင်မောင်းလိုင်စင်နေနော်ပြီးတော့တကောင်ချင်းနေအဲ့လိုအချက်လက်တွေကိုအွန်လိုင်းကတောင်းတာမျိုးဆိုလို့ရှိရင်မပေးကြပါနဲ့နော်မပေးပါနဲ့ဒါဒီလိုအချက်လက်တွေကဟိုစိတ်ချတဲ့အဖွဲ့အစည်းတစ်ခုခုကိုပေးတာတော့မှတစ်ခါတလေပေါက်ကြားသွားတာမျိုးရှိတတ်တယ်ဗျအဲ့လိုမျိုးတွေကပေါက်ကြားလို့မရဘူးပေါ်ကြလို့ရှိရင်ကျွန်တော်ခုနပြောတဲ့ပြဿနာတွေအပြင်တခြားနောက်ဆက်တွေပြဿနာတွေအများကြီးဖြစ်လာနိုင်တယ်နော်ဆိုတော့အခုကတော့ဒီ page ပေါ့ဗျာနော် C2M Bro များဆိုရင်ဒီ page ကိုတတိထားပါတတိထားပါမဟုတ်ဘူးရှောင်ပါပေါ့ဗျာတတိထားမှာမဟုတ်ဘူးရှောင်ဟောင်းမဲ့နေထားဖြစ်သွားပြီနော်လိန်နေပြီဆိုတော့ရှောင်သွားတော့မှာတတိထားုံနဲ့မရတော့ဘူးရှောင်ပါလိန်နေပါတယ်လက်ရှိလည်းလိန်နေတော့မယ် page ကလည်းခုထိရှိနေတော့မယ်နော်ကျွန်တော်တင်လိုက်လို့ရှိရင်တော့ page ဖြတ်တာတို့ link ပြောင်းတာတို့လောက်ကောင်းလုပ်နိုင်ပါတယ်ဆိုတော့တတိထားပါတတိထားဖို့အတွက်ကျွန်တော်တခုပြောချင်တာဒီမှာ page ကိုကျွန်တော် about ကိုနှိပ်ပြမယ် page ရဲ့ transparency မှာ page id ကိုမှတ်ထားပါဒီ page ရဲ့ id ကိုမှတ်ထားပါဒီမှာနော်19111964938100ဆိုတဲ့သူ့ရဲ့ page id ကိုမှတ်ထားပါသူ့ page ဘယ်လောက်နာမည်တွေပြောင်းပြောင်းဘယ်လောက် link နော် user name တွေပြောင်းပြောင်းသူ့ရဲ့ဒီ page id ကဘယ်တော့မှမပြောင်းပါဘူးဒီ page id ကိုမှတ်ထားပါဒီ page id နဲ့ C2M Pro များဆိုတဲ့ page ကလိမ့်နေပါတယ်ဆိုတော့ဒီဗီဒီယိုလေးကိုဝိုင်းပြီးတော့ share ပေးကြရတယ်ဆိုလို့ရှင်တော့ပုံစံပြလိမ့်မယ်ထင်ပါတယ်အားလုံးပဲကြည့်ပြီးတော့ကျေးဇူးပါ